safety fact sheet. If your client uses oxygen, there are several things you must be aware of for your safety and the safety for others. Please review the oxygen safety handout located in the client's home chart. Oxygen is not flammable, but it can cause other material that burn to ignite more easily and to burn far more rapidly. Oxygen ကိုယ်တိုင်ကတော့မလောင်ကျွမ်းစေချင်မှာမလောင်ကျွမ်းပါဘူးတဲ့ဒါပေမဲ့တခြားလောင်ကျွမ်းစေတဲ့အရာရှိရဆိုလို့ရှိရင်ပိုလောင်ကျွမ်းအောင်သူကကုညီပေးရပေါ့နော် The result is that a fire involving oxygen can appear explosive like အဲ့တော့ oxygen နားမှာဆေးလိပ်တောက်မိတာတော့ပါဘူးဆိုလို့ရှိရင်လုံးဝဘုံပေါက်ကွယ်တယ်လို့ဖြစ်နိုင်တယ်တဲ့ Oxygen is of great benefit to those in need of oxygen therapy oxygen လိုတဲ့လူအတွက်တော့အရန်but it should always be handled with caution and awareness of the potential hazard ဒါပေမဲ့တခြားအန္တရာယ်တွေလည်းရှိနိုင်တယ်ပေါ့နော် There are 3 common ways of providing oxygen therapy oxygen ကိုပေးတာ3နည်းရှိပါတယ် oxygen can be delivered to the home in the form of a gas in various size cylinder ပုံစံနဲ့သွားတာရှိတယ် or as a liquid in a vessel liquid ပုံစံမျိုးသွားတာThe third way is to provide oxygen therapy by using oxygen concentrator. Oxygen concentrator တွေနဲ့လေဟိုCOVID တွေဖြစ်ကြတော့မြန်မာပြည်မှာဆို cylinder တွေတန်းစီတာရှိတယ်။ first တော့တိတ်မတွေ့ဖြစ်ဘူးဒါပေမဲ့ဒီoxygen concentrator တွေလေပလက်တက်ပြီးတော့3နာရီတွေ့ပြီးရမလားအဲ့လိုပုံစံနဲ့တွေ့ပြီးရနော် Safety consideration never smoke while using oxygen ပေးနေတဲ့နားမှာလုံးဝစိတ်လိမ်တောက်ပါနဲ့မီးဆိုတာမရှိစေပါနဲ့ပေါ့နော်အောက်ဆီဂျင်ကမီးကိုပို့ပြီးလောင်ကျွမ်းစေတဲ့အတွက်ကြောင့်မလို့ပောက်ကွဲနိုင်တယ်warn visitors not to smoke near you or your client if using oxygen ကိုကအောက်ဆီဂျင်သုံးနေတဲ့အချိန်မှာဆိုလို့ရှိရင်တခြားအိမ်ကလူတွေဖြစ်ဖြစ်တခြား visitor တွေဖြစ်ဖြစ်တခြားဘသူပဲဖြစ်ဖြစ်စိတ်လိမ်တောက်ဖို့ပြောရမယ် people who smoke while on home oxygen put more than themselves at risk အောက်ဆီဂျင်ကအိမ်မှာသုံးဖို့ရှိတယ်ဆိုလို့ရှိရင်ဒါအဲ့ဒီအိမ်ထဲကလူတွေကသူတို့စိတ်လက်တောက်တယ်ဆိုလို့ရှိရင်အရင်အန်တရာယ်များတယ်သူတို့ပေါ့နော် they pose a threat to public safety and other people too သူတို့အနေနဲ့လည်းအန်တရာယ်များသလိုသူတို့အိမ်ဘေးပတ်ဝန်းကျင်လည်းအန်တရာယ်များပါတယ်တဲ့နော် post at least one no smoking sign in a prominent place at an entry to the home where oxygen is being used. Oxygen သုံးတဲ့လူနာရှိရဆိုလို့ရှိရင်ဒီလူနာကလေးနောက်နာမှာပဲဖြစ်ဖြစ်ဒါမှမဟုတ်ဒီအိမ်ကမ်းမှာပဲဖြစ်ဖြစ် no smoking ဆိုပြီးတော့အကြီးကြီးကတ်ထားပါတယ်အဲဆိုကိုကသွားအနည်းဆုံးတော့လက်ညှိုးလေးထိုးပြလိုက်ရုံနဲ့တိတ်မရှိုင်းဘူးပေါ့ပြောစရာတိတ်မလိုဘူးပေါ့ Stay at least 5 feet from gas stove ဒီ9ပေလောက်กว่าမယ် gas တွေမီးဖို့နဲ့9ပေလောက်กว่าမယ်ပေါ့နော် candle ဆိုတော့ဒီဖျောင်းနိုင်နေမထွန်းဖို့ lighted fireplace ကလည်းဒီ electric fireplace မဟုတ်ဘူးပေါ့နော်တကယ်ကိုလောင်ကျွမ်းတဲ့ဒီမီးတွေရှိတဲ့ fireplace နဲ့ဆိုလည်းအနည်းဆုံး9ပေခွာပါတဲ့ other heat sources တခြားပူလောင်စေတဲ့ဟာတွေပေါ့နော် oxygen cylinders and vessels must be kept in a well ventilated area အဲ့ဒါဟိုဂျောင်းထဲမှာအင်းကြီးအဝတ်စားတွေနဲ့အုပ်ပြူပြီးအဲ့လိုမျိုးမထားပဲနဲ့ well ventilated area မှာထားပါတဲ့ no in closet ထဲမှာမထည့်ထားပါနဲ့ဟုတ်ပြီနော် behind curtains နောက်မှာထားရတယ်လည်းမလုပ်ပါနဲ့ other confined spaces ဆိုတော့ဟိုကလေးအောက်ထဲထုတ်ထည့်ထားတာတို့အဲ့လိုမျိုးတွေမလုပ်ပါနဲ့ The small amount of oxygen gas that is continuously vented from these units can accumulate in a confined space and become a fire hazard. အဲ့လိုတသေးလေးနေရာတသေးလေးမှာအောက်ဆီဂျင်ထားလို့ရှိရင်အောက်ဆီဂျင် leak ဖြစ်နေတယ်ပေါ့နော်ဆိုလို့ရှိရင်ဒါအရန်ကိုဟို fire hazard ဖြစ်စေရလောင်ကျွမ်းနိုင်တယ်ပေါ့နော်မီးတွေ့တာနဲ့သူထားလောက်မှာဖြစ်ပါတယ် Keep oxygen cylinder and vessel at minimum of 8 feet from heaters heater တွေပါသုံးတဲ့အိမ်နေဆိုလို့ရှိရင်လည်းဒါ heat ဖြစ်တဲ့ heat source ဖြစ်တဲ့ကြောင့်မလို့အနည်းဆုံး8ပေလောက်ခေါ် heat producing and electrical appliances မှာတချို့ electric appliances တွေဆိုလို့ရှိရင်ပူရပေါ့နော်အဲ့လိုမျိုးနဲ့အနည်းဆုံး8ပေခွာပါ The preferred method of oxygen storage is to secure oxygen cylinder and vessel in an upright position and place in a stand oxygen cylinder တွေဆိုလို့ရှိရင်လည်းဒါ oxygen ပလင်းတွေဘူးတွေပေါ့နော်ဆိုလို့ရှိရင်လည်းသူ့ကိုထည့်တဲ့ဟိုသူကဘယ်လိုပြောရမလဲလုံးကြီးမလားအောက်က
သူ့ရဲ့ခြေထောက်ဆိုတာဒီအောက်ကဖင်းရလုံးလုံးဖြစ်နေဆိုတော့အဲ့ဒါကိုသူ့ထားတဲ့စင်ဆိုတော့တသက်ရှိပေါ့နော်အဲ့ဒါနဲ့တေချာထားပါပြီးလဲမထားပါနဲ့ထောင်ထားပါတဲ့ oxygen cylinder should not be exposed to direct sunlight အပူပါပုံနဲ့မှထိတာမကြိုက်ဘူးအဲ့တော့ဒီနေရောင်ထဲမှာပြထားနေရောင်ထဲမှာထိနေတာမျိုးကိုလည်းမကြိုက်ဘူးပေါ့နော်မထားပါနဲ့ with the surface temperature of the cylinder could exceed 130 degree 130 degree လောက်အပူချိန်လောက်သူ့ရဲ့ cylinder oxygen ဘိုးကိုထိတာမျိုးပေါ့နော်မဖြစ်စေပါနဲ့တဲ့ nor should they be exposed to ice or snow အဲ့လိုပဲအဲ့ဆိုအပူကြောက်တယ်ဆိုအေးထဲမှာလည်းတော့မထားပါနဲ့တဲ့နော်ဒီရေခဲတွေပါတယ်မှာမထည့်ပါနဲ့Okay, always operate oxygen cylinder or container valve slowly. အဲ့တော့သူ့မှာ oxygen ကိုဖွင့်မယ်ဆိုလို့ရှိရင်အဲ့လှည့်တဲ့ဟာရှိရပေါ့နော်အဲ့ဒီ valve ကိုဒီမှာရွှေကနေမလှည့်လိုက်ပဲနဲ့ဖြည်းလေးလှည့်ပါ Abrupt starting and stopping of oxygen flow may ignite any contaminant that might be in the system အဲ့တော့ချက်ချင်းရှူကနေမလုပ်ပါနဲ့တဲ့ပောက်ကွဲတပါတယ်တဲ့Turn the cylinder valve off when not using oxygen. Oxygen မသုံးဘူးဆိုလို့ရှိရင်လုံးဝကို cylinder valve ကိုပိတ်ထားပါတယ်လုံးဝယူပိတ်ထားပါတယ်နော် Only use a proper grounded wall outlet for your oxygen concentrator. ခုနကကျွန်မပြောတဲ့ oxygen concentrator ဆိုတာကျတော့ oxygen သွားထည့်စရာမလိုပဲနဲ့ပလက်ပေါက်ထည့်ထားရုံနဲ့ပလက်ပေါက်နဲ့တွင်းထားရုံနဲ့သူ oxygen ကိုလေထဲက oxygen ကို concentrate လုပ်ပြီးပြောင်းပေးနိုင်တဲ့ဟာမျိုးပေါ့နော်အဲ့ဒါကြီးကြလဲ proper outlet ကိုသုံးပါတယ်နော်ကျွန်မမြင်ဘူးလေဒီcovid တုန်းကဆိုလို့ရှိရင်မြန်မာပြည်ကလူတွေကဒီ US ဘက်က oxygen concentrator တွေကိုမှာတော့ US ဘက်ကပလက်တွေနဲ့ဗမာပြည်ကပလက်တွေနဲ့မတူပလက်အပေါက်မတူပေါ့ပလက်အပေါက်ဒီဇိုင်းချင်းမတူ voltage လည်းမတူတော့သူတို့ကအတုံးတွေခံသုံးရတယ်ပေါ့နော်ဒီ adapter တုံးတွေခံတော့အမှန်တော့မသုံးသင့် oxygen cylinder လည်းပြတ်သွားနိုင်တယ်လို့ပြီးတော့တကယ်ပေးတဲ့ oxygen concentration ကိုလည်းလူနာမရဘူးပေါ့နော်ဥပမာ2 liter ပေးပေမဲ့လည်း2 liter မရဘူးအဲ့လိုဖြစ်တာရှိတယ်အဲ့တော့ error message တွေပေါ်ကောင်းပေါ်တာမို့ cylinder ရဲ့ဒီ concentrator ရဲ့အရန်စီးကြီးပြီးတော့ပြတ်သွားတာလည်းဖြစ်နိုင်တယ်ပေါ့နော် Do not use extension cord for the oxygen concentrator oxygen concentrator ကို extension cord နဲ့မဆက်ပါနဲ့တဲ့နော် wall plug ကနေပြီးတိုက်ရိုက်သွားပါ during oxygen use There should be at least 6 inches of clearance around the oxygen concentrator at all times, and there should be at least 10 feet of clearance from any open flame. 10 ပေလောက်ခွာပါတဲ့တကယ်လို့မီးလောင်နေတဲ့နေ open flame ဆိုတော့ခုနလို fireplace လိုမျိုးပေါ့နော်မီးရှိတဲ့နေရာနဲ့10ပေလောက်ခွာပါ oxygen သုံးနေရဆိုလို့ရှိရင်အနည်းဆုံး6ပေရတော့ဒါ oxygen concentrator နဲ့ခွာထားပါတဲ့ဒါ concentrator အကြောင်းပြောနေရနော်ဟိုကကြတော့cylinder တော့6ပေလို့ပြောရတယ်ဘယ်လိုပဲဖြစ်ဖြစ်တေးကြတယ်9ပေ6ပေ10ပေအဲ့နံပါတ်တွေကိုမှတ်ထားမှာခွာပါမယ်เนาะအဲ့နာမှာစိတ်လိုက်တောက်တာတို့မီးအပူရှိတာတို့ဒီheater ရှိတာတို့ရန်တတိထားပါမယ်เนาะ Do not place the electrical cord of oxygen tubing under the rug or furniture ဒီ oxygen နဲ့ပတ်သက်တဲ့ electrical cord တွေကို furniture အောက်မှာထားတာတို့ဒီကျွန်မခုနပြောလို့ခရင်အောက်ထဲထားတာတို့ rug ဆိုတော့ဒီကော်စောအောက်ကိုထားမျိုးမလုပ်ပါနဲ့တဲ့နော်ပူကိုမပူစေချင်တာပေါ့နော် ventilation ဖြစ်အောင်ထားမယ် Do not use any flammable products like cleaning fluids or ဟုတ်ပြီအဲ့တော့ cleaning fluids တွေတော်တော်များများပေါ့နော်ဥပမာ hand sanitizer တို့ပါဆိုရင်လည်း alcohol တွေပါတယ်အဲ့ဒါကြီးဆိုလည်းအရင် flammable ဖြစ်တဲ့ paint တွေဆိုလို့ရှိရင်လည်း alcohol ပါတယ် aerosol spray ဆိုတော့ဒါဟို spray တွေလေ room spray တွေလိုမျိုးတွေနောက်ကျမတို့ရဲ့လက်သိမ်းတွေဟာမျိုးတွေ while using oxygen equipment oxygen သုံးနေတဲ့အချိန်မှာဒီကအဲ့ဒါကြီးနဲ့အနီးတော့မထားပါနဲ့ some organic materials can react violently with the oxygen if ignited by a hot spark လောင်ပြီဆိုတခါရဘုံကနေလောင်သွားနိုင်တာမျိုးပါတဲ့ use water based lubricants on your lips and hands do not use oil based products like petroleum based creams or lotions again oil based products can react violently with oxygen အခုနကပြောသလိုလူနာနဲ့လူနာရှင်ကုသနာပြည့်တွေမှာလည်း lubricant ဆိုတာမျိုးသုံးနေဆိုလို့ရှိရင်ဒီနှကန်းနေပဲဖြစ်ဖြစ်ဒါမှမဟုတ်ဒီလက်တွေမှာlotion လိမ့်တာပဲဖြစ်ဖြစ် oil base ကိုမသုံးပါနဲ့ oxygen ထားလောင်တဲ့အခါမှာကိုကပါလောင်ကူးစက်နိုင်လို့ပေါ့နော် water base ကိုသုံးပါ do not use bedding
or clothes is made of wool, nylon, or synthetic fibers, as these materials have the tendency to produce static electricity. Static electricity is a blue mule that not college allocation, kind line lotion, the chin to no? The light to our pie and hope kind line chin to the aluminium hardy, a blue pita less or the wool, so walk on a look at nylon, a look at synthetic fiber, the man-made fiber in a low tire. ဟာတွေမသုံးပါနဲ့မကော့တွန်လိုမျိုးကော့တွန်ဆိုသုံးလို့ရတယ်ပေါ့နော်ဒီလူနာရဲ့အိပ်ရာတွေစောင်းနေကောင်းတွေအဲ့ဒါတွေသုံးပါတယ် Children or untrained individuals should not be handling or operating oxygen equipment oxygen equipment ကို train လုပ်ထားတဲ့လူပဲခုနကလိုဖြုတ်တာတက်တာအစဖွင့်တာပြူတာအစအရင်ရေးကြည့်ရတဲ့ကြောင့်မလို့ကလေးတွေဒါမှမဟုတ်မကင်တူတဲ့လူတွေမကင်ပါနဲ့တဲ့an all-purpose fire extinguisher should be close by when using oxygen equipment. Oxygen နားမှာပဲဒီအနီးတစ်ဝိုက်မှာပဲအဲ့အခန်းထဲမှာပဲ fire extinguisher မီးလောင်ရင်မီးတက်နိုင်တဲ့ဒီမီးတက်တဲ့ဟာလေးရှိပါစေပေါ့နော် space heaters should not be near oxygen flammable material space heater ဆိုဘယ်လိုမျိုးလဲဆိုတော့ America မှာဆိုလို့ရှိရင်အေးတဲ့ခါမှာ heater ကိုယူသွားလို့ရတဲ့နေရာတကာပေါ့နော်အဲ့လိုမျိုးလေး portable heater လေးပေါ့အဲ့လိုမျိုးလေးတွေကို oxygen မှာမထားပါနဲ့တဲ့နော် fire safety fires can occur unexpectedly အဲ့တော့ချက်ချင်းလက်ငင်းကိုမျောလင့်မယ်မီးစွာထလောင်တပါတယ် careless smoking is the most frequent cause of fire death အဲ့တော့မီးလောင်မီးသေမှုတွေကတော်တော်များများကတော့ဒီဆေးလိပ်တောက်ပြီးတော့တေချာမဆုံးပြလို့ဖြစ်ပါတယ် some in home smoking fires are caused by unattended burning cigarette smoking in bed, smoking around flammable material, gas, paint, aerosol can, newspapers and other flammable objects, and improper disposal of the cigarette matches, and as noted above, smoking must be prohibited around oxygen. Smoking မလုပ်ကြပါနဲ့ပေါ့နော် Please be aware of these issues if your client smokes အဲ့တော့ကိုယ့်ရဲ့ဒီလူနာကိုယ်တိုင်ကဆေးလိပ်တောက်တယ်ဆိုလို့ရှိရင်လည်းဒါအရန်ကိုအရေးကြီးအောက်ဆီဂျင်ပေးနေတဲ့အချိန်မှာဆေးလိပ်တောက်လို့ဘလို့မှမဖြစ်နိုင်ဘူးပေါ့နော် Okay a home care worker is not allowed to smoke in a client's home အဲ့တော့ဆရာမရဲ့အနေနဲ့ကလည်းလူနာရှင်ရဲ့အိမ်မှာဆေးလိပ်မတောက်တဲ့ဘူးပေါ့နော်ကြုံဘူးကြမှာပါဆရာဝန်သူနာပြုပဲဒါပေမဲ့ဆေးလိပ်တောက်တာတယ်ပေါ့နော်ကျမကြီးနဲ့လည်းတကူရေးတခါကျမကြီးနဲ့လည်းမညီညွတ်တယ်လို့လူနာကိုဘယ်လို education ပေးမလဲပေါ့နော်လူနာနဲ့လူနာရှင်ဒါတွေကဂရုစိုက်စရာပါAre there smoke detectors or smoke detector ရှိလားအိမ်ထဲမှာ if not ask that they be provided now if the client is renting, then the landlord should be consulted to provide smoke detector. Smoke detector ဆိုရှိတဲ့ねပေါ့နော်အိမ်ငါနေရဆိုလို့ရှိရင်လည်းအိမ်ရှင်ကနေပြီးတော့တပေးထားတဲ့ねပေါ့ Many times the local fire department will give out free smoke detectors. The fire department တွေကလည်း smoke detector တွေပေးထားတပါတယ်တဲ့ free ပါတယ် apartments may be required to have smoke alarms as per the building code. If none are provided, you may wish to check with the local code office. Now, smoke detector ရှိတဲ့ねပေါ့ Do the smoke detectors work? ရှိပြီးတော့ local လုပ်ရလားပေါ့နော် Smoke detectors should be tested a couple of times throughout the year. တစ်နှစ်မှာနှစ်ခါလိုမျိုးမကိုအချိန်မှတ်ထားလိုက်ပေါ့ January and June something like that အဲ့လိုမျိုးမှာ test လုပ်ရမယ် A good time to check is when the daylight saving times begins and ends. Daylight saving ဆိုတာကအမေရိကမှာ spring မှာတစ်ခါပြောင်းနေ fall မှာတစ်ခါပြောင်းနေပေါ့နော်သူကတစ်နှစ်မှာနှစ်ခါနော် spring ဆိုတာကတော့ရွက်တွေတစ်ရွက်လေးတွေဖူးပွင့်လေးတွေစပေါက်တဲ့အချိန် fall ကတော့အဲ့ဒါတွေအကုန်ကျွေးတဲ့အချိန်တစ်နှစ်မှာနှစ်ခါကိုသူက daylight saving ဆိုပြီးတော့အချိန်နှစ်ခုပြောင်းတယ်အချိန်ပြောင်းနေဆိုရင်မထူးတခါတည်းအချိန်ပြောင်းနေဆိုလို့ရှိရင်နာရီပါပြောင်းရတယ်လေခုံတွေပါယူပြီးတော့နာရီတွေကိုတက်ပြောင်းရတယ်မထူးတော့ဘူး smoke detector ကလည်းဒီခေါင်းမိုးပေါ့ဒီ ceiling မှာပေါ့နော်မျက်နှာချက်မှာရှိရဆိုတခါတည်း test လုပ်ပါတဲ့အကျင့်လေး